ီညမှာကျမအခွင့်အရေးနဲ့ပတ်သက်ပြီးတော့ပြောသွားချင်တာဖြစ်တယ်။အခွင့်အရေးတွေကျမတို့ဘဝမှာနောက်ပြန်လှည့်ကြည့်တဲ့အခါမှာအချို့သောအခွင့်အရေးတွေကိုကျမတို့တန်ဖိုးထားပြီးတော့အသုံးမပြုခဲ့မိလို့ဆုံးရှုံးနေအရာတွေအတွက်နောင်တရတဲ့အချိန်တွေရှိခဲ့ဘူးလား။အချို့အခွင့်အရေးတွေကဘဝမှာတခါပဲရတဲ့အခွင့်အရေးတွေရှိတယ်။အဲ့ဒီအခွင့်အရေးတွေကျမတို့ဘဝမှာအကောင်းဆုံးအသုံးမပြုခဲ့မိတဲ့အတွက်ကြောင့်မလို့ကျမတို့နောင်တရရတဲ့သူတွေအများကြီးရှိတယ်။ကျမဆူတောင်းပေးတယ်အကယ်လို့များအဲ့လိုမျိုးလူတင်ဖြစ်နေရဆိုရင်နောက်တစ်ချိန်ထပ်ပြီးတော့အဲ့ဒီအခွင့်အရေးမျိုးတွေကိုလက်လွတ်ဆုံးရှုံးမခံမိဖို့ရန်အတွက်ကျမတင့်အတွက်အထူးပဲဆူတောင်းပေးတယ်။ဘာဖြစ်လို့လဲဆိုတော့ဖခင်သခင်ကကျမတို့ကိုအခွင့်အရေးတွေပေးတယ်။အဲ့ဒီအခွင့်အရေးကနေကျမတို့ကိုတာ၍မြင့်မားတဲ့သူ့အလိုရှိတဲ့ဘဝတွေကိုဆွဲခေါ်သွားကြတာဖြစ်တယ်။ဟေရှာအခန်းကြီး43အငယ်19မှာပြောတယ်။ကြည့်ရှုလို့အမှုသစ်ကိုငါပြုမိ။ယခုပေါ်လာလိမ့်မည်။သင်တို့သည်အမှန်သိမြင်ရကြလိမ့်မည်။အကယ်စင်စစ်တော၌လမ်းကို၎င်း၊လွင်ပြင်၌စီးသောရေကို၎င်းငါဖန်ဆင်းမည်။အာမင်။ဒီနေ့မှာဖခင်ကသူအမှုသစ်ကိုပြုမယ်ဆိုတဲ့အကြောင်းကိုပြောတယ်။အဲ့ဒီအမှုသစ်ကိုသူပြုတဲ့အရာကအခွင့်အရေးတွေကိုအကောင်းဆုံးအသုံးပြုတဲ့သူတွေနဲ့ဆက်ဆက်မှုရှိနေတာဖြစ်တယ်။အာမင်။ဖခင်ကသူအမှုသစ်ကိုပြုမယ်။သင်တို့ဟာအမှန်သိမြင်ရကြလိမ့်မယ်။အဲ့ဒီအမှုသစ်ပြုမယ်အရာကိုနားလေသဘောပေါက်ပြီးတော့အခွင့်အရေးကိုလက်တွေ့အသုံးပြုတဲ့သူတွေကအဲ့ဒီအခွင့်အရေးဖခင်ပေးတဲ့ next level တွေကိုသွားနိုင်မှာဖြစ်တယ်။အခွင့်အရေးကအများထဲမှာသင်ကိုအသစ်သောနယ်ပယ်တွေကိုရောက်ရှိစေတယ်။ကျမတို့ရဲ့အိမ်မက်တွေကျမတို့ရဲ့ယူပါယုံတွေကလုံးနေကြနေရမှာပဲတွားနေလို့မရ။တင်းရင်ယူပါယုံနေကနောက်တစ်ဆင့်မှာရှိနေ။တင်းရင်ယူပါယုံနေကဖျားသခင်အမှုတပြုတဲ့အမှုထဲမှာရှိနေတယ်။အဲ့ဒီနေရာကိုတင်းတွားဖို့လို့ကိုလိုအပ်တယ်။အခုနေရာမှာပဲတင်းဆက်နေမယ်ဆိုရင်တင်းရင်အိမ်မက်တွေတည်သွားလိမ့်မယ်။အခုအလုပ်တွေကိုပဲတင်းဆက်လုပ်နေရဆိုရင်တင်းရင်အနာဂတ်ယူပါယုံတွေဖြစ်ဖြစ်ဝေဝါးလာလိမ့်မယ်။အဲ့ဒီအတွက်ကျမတို့ဟာအမှုတတွေကိုဖျားသခင်ပြုလာတဲ့အခါမှာအခွင့်အရေးတွေကိုလက်လွတ်ဆုံးရှုံးမခံဘဲနဲ့နောက်တစ်ဆင့်ကိုတွားတက်ဖို့ရန်အတွက်လို့ရတယ်။အခွင့်အရေးဆိုတာကအများအားဖြင့်ကျမတို့ကို next level ကိုခေါ်ဖိတ်တဲ့ဖိတ်စာဖြစ်တယ်။ကျမတို့ကအဲ့ဒီဖိတ်စာကိုရတယ်ဆိုရင်ချက်ချင်းပဲအဲ့ဒီအခွင့်အရေးတွေကိုမြင်ပြီးတော့လက်ရအရယူတက်ဖို့ရန်အတွက်လိုအပ်တယ်။နောက်တစ်ဆင့်ကိုဖျားခင်ကျမတို့ကိုတွားစီခြင်းတဲ့အခါမှာကျမတို့နေရာရွှေ့ဖို့လိုတယ်။ကျမတို့ကိုဖျားပေးတဲ့အခွင့်အရေးတွေကိုလက်ရအမိစုပ်ယူတက်ဖို့ရန်အတွက်လိုအပ်တယ်။အခွင့်အရေးတွေကနေရာတိုင်းမှာရှိနေတယ်။ဖခင်ရေးတွေကပုံစံမျိုးစုံနဲ့လာတတ်တယ်။အခွင့်အရေးတွေကတင့်စီကိုလာတဲ့အခါမှာနော်တင့်လိုအပ်နေတဲ့ဃာဏတွေမှာလည်းလာတတ်တယ်လို့တခါတလေမှာတင့်မထင်ထားတဲ့ဃာဏတွေမှာလည်းတင့်အတွက်လာတတ်တယ်။တင့်အတွက်အခွင့်အရေးကစာရေးစာအုပ်အနေနဲ့စာအုပ်တအုပ်ရေးဖို့အနေနဲ့လာနိုင်တယ်။တင့်အတွက်အခွင့်အရေးကတနေရာမှာတရုပ်ဆောင်မှုအနေနဲ့လည်းလာနိုင်တယ်။တနေရာမှာတရားဟောဖို့အခွင့်အရေးတစ်ခုအနေနဲ့လာနိုင်တယ်။တင့်အတွက်အခွင့်အရေးအိမ်မှာလာနိုင်တယ်အလုပ်ထဲမှာလာနိုင်တယ်ဖခင်ကျောင်းထဲမှာလာနိုင်တယ်။ဖခင်တခင်တင့်နဲ့ကျမကိုအခွင့်အရေးကိုနေရာအမျိုးမျိုးမှာပုံစံအမျိုးမျိုး size အမျိုးမျိုးနဲ့ပြင်ဆင်ပေးတတ်တာဖြစ်တယ်။အဓိကကျမတို့ကဘာလုပ်တတ်ရမလဲဆိုလို့ရှိရင်နေရာအမျိုးမျိုးပုံစံအမျိုးမျိုးနဲ့လာတဲ့အဲ့ဒီအခွင့်အရေးတွေကိုမြင်တတ်ပြီးတော့လက်ရစုပ်ယူနိုင်ဖို့ရန်အတွက်လိုအပ်တယ်။ hallelujah အဲ့တော့ကျမတို့ဧသထာဝတ္ထုထဲမှာဧသထာရဲ့အသက်တာမှာဘုရားသခင်ကသူ့ကိုကြီးမားတဲ့အခွင့်အရေးတွေအနှင်းခဲ့တယ်ဆိုတော့တွေ့ရတယ်။အဲ့တော့အခွင့်အရေးတွေကိုဘုရားသခင်ဘယ်လိုပေးတယ်လဲဆိုတာကိုကျမနဲ့အတူဒီနေ့မှကြည့်ကြည့်ရအောင်။ဧသထာဝတ္ထုခန်းကြီး1ဟာတနည်းအားဖြင့်ကျမတို့ကြည့်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီနေရာမှာဝမ်းနည်းစရာအဖြစ်ပြက်တွေအများကြီးဖြစ်တယ်။ရှင်ဘရင်တယောက်အရက်တွေမူးပြီးတော့သူပွဲတွေအကြာကြီးခံပြီးတော့မာယွန်းနဲ့ဆုံးဖြတ်ချက်တစ်ခုကိုသူချမိတယ်။အဲ့ဒါကတော့ဘာလဲဆိုရင်သူ့ရဲ့ဇနီးမိဖုရားကြီးဘလောက်ချိုးတယ်ဆိုတဲ့အရာကိုလူတွေရှေ့မှာပြဖို့ရန်အတွက်သူကသူ့ရဲ့ဇနီးတွေကိုဖိတ်ခေါ်တယ်။တကယ်တော့သူဖိတ်ခေါ်တဲ့ဖိတ်ခေါ်ချက်ကအများကြီးတော့နော်အများကြီးတက်ရောက်သွားလိမ့်မယ်လို့တော့သူမထင်ထားဘူး။ဒါပေမဲ့လည်းအဲ့ဒီသူ့ရဲ့အမေကိုသူ့ဇနီးတွေနားမထောင်တဲ့အတွက်ကြောင့်မလို့သူအဆက်အများကြီးရစရာဖြစ်လာအဆက်ကွဲသွားတယ်အဲသူ့ဇနီးတွေကသူခေါ်တဲ့သူ့ရဲ့မိခေါ်တဲ့အချက်ကိုသူမနားထောင်ဘဲနဲ့မလာတဲ့အတွက်ကြောင့်မလို့ဘယင်ကသူအဆက်ကွဲရတယ်ဆိုပြီးတော့စိတ်ဆိုးပြီးတော့အယံဒေါသထွက်ပြီးဘယင်မကြီးကိုနန်းကနေပြီးတော့ချလိုက်တယ်သူ့ကိုသူ့ရဲ့နေရာကနေဖယ်ရှားလိုက်တယ်
နိုင်ငံတစ်ခုလုံးမှာဝန်းနေစရာအခြေအနေကိုကြုံရတယ်လူတွေလည်းအံ့ဩသွားတယ်အစတုန်းကပွဲရကောင်းနေတာအားလုံးပျော်နေတဲ့တန်းလန်းကနေပြီးတော့ရုတ်တရက်အားလုံးဝန်းနေစရာကိစ္စကြီးဖြစ်သွားတယ်ဘယင်ကသူ့ရဲ့ဇနီးတယ်ကိုနေရာကနေဖယ်လိုက်တယ်ဇနီးတယ်နော်ဒီဝါရှတိဆိုတဲ့ဘယင်နော်မိဖုရားမကမိဖုရားနေရာကနေဖယ်ရှားခြင်းခံရတဲ့အခါမှာဘယင်အတွက်မိဖုရားလို့သွားပြီဣသထဝတ္ထုအခန်းကြီး1ကကြည့်မယ်ဆိုလို့ရှိရင်လူတွေရဲ့မိုင်မဲမှုတွေမြင်ရတယ်မာနာကြီးမှုတွေမြင်ရတယ်နေရာတွေလွတ်လပ်သွားတယ်နိုင်ငံမှာခေါင်းဆောင်တွေဆုံရှုံသွားတယ်ဒါပေမဲ့အဲ့ဒီရှုပ်ထွေးမှုတွေကြားထဲမှာဘုရားသခင်ရဲ့လက်တော်ကရှိနေစေပဲဖြစ်တယ်တခါလေးမှာကျမတို့ကအခြေအနေတွေရှုပ်ထွေးလာတဲ့အခါကျမတို့နားမလည်နိုင်တာတွေပဝင်းကျင်မှာဖြစ်တဲ့အခါမှာကျမတို့ထင်တာကတော့ဘုရားသခင်အခြေအနေတွေကိုမထိန်းချုပ်နိုင်တော့ဘူးထင်တယ်ဘုရားသခင်ဒီကိစ္စမှာဘုရားသခင်လက်လွတ်လိုက်ပြီထင်တယ်ဘုရားသခင်ကဒီအမှုရာတွေမှာအတူမပါရှိတော့ဘူးထင်တယ်ဆိုပြီးတော့ကျမတို့ကဘုရားကိုပြစ်တင်စောကြတယ်ဘုရားသခင်ကိုဘုရားသခင်ကမတက်နိုင်တော့တဲ့ဘုရားလို့မြင်ကြတကယ်တော့မဟုတ်ပါဘုရားသခင်ကအချိန်တိုင်းမှာအမြဲတမ်းမှာထိန်းချုပ်နိုင်တဲ့ဘုရားသခင်ဖြစ်တယ်နောက်ွယ်ကသူ့ရဲ့အကြံစီကိုလူတွေနားမလည်နိုင်အာမင်ဘုရားသခင်ကဒီအချိန်တည်းမှာပိုကောင်းတဲ့အကျဉ်းစီတွေကြံစီနေတာဖြစ်တယ်။အဲ့ဒီအထဲမှာဘုရားသခင်ကလူအချို့တွေကိုအခွင့်အရေးပေးတော့မယ်။လူအချို့တွေကိုဘုရားသခင်တွေ့ကြီးမားတဲ့အကျဉ်းစီအတွက်အခွင့်အရေးအသက်တွေပြင်ဆင်ပေးတော့မှာဖြစ်တယ်။အဲ့ဒီလူတွေကအရင်နေပယ်နဲ့မတူတဲ့နေရာတွေမှာစတင်ပြီးတော့နေရာယူလာရမယ်။ဘုရားသခင်ကအဲ့ဒီလူတွေကိုနောက်ထပ်တနေရာကိုဖိတ်ခေါ်တော့မှာဖြစ်တယ်။အဲ့တော့ဒီရှုပ်ထွေးမှုကြီးတွေမှာဘုရားသခင်ကအေးသထားဆိုတဲ့အမျိုးသမီးကိုဘယင်မနေရာကိုရောက်လာဖို့ရန်အတွက်အခွင့်အရေးပြင်ဆင်ပေးလာတယ်။အာမင်။တခါလေးမှာကျမတို့အခွင့်အရေးတွေကကျမတို့မထင်ထားတဲ့နေရာကနေလာတတ်တယ်။ပုံစံမျိုးစုံ size ပုံစံအမျိုးမျိုးနဲ့နော်ကျမတို့မထင်ထားတဲ့နေရာကနေလာတတ်တယ်။ကျမကိုနော်အချို့လူတွေကအပြင်မှာတွေ့တဲ့အခါမှာဟေးဆင်မဆာရာအသက်ကြီးကြီးမဟုတ်ဘူးပဲနော်အသက်ငယ်ငယ်လေးပဲရှိသေးတယ်။ကျမတို့ကနော် online မှာပဲကြည့်တဲ့အခါမှာဆင်မကိုနော်TV ကနေဆိုတော့ညနာအကြီးကြီးနဲ့မြင်တော့အပြင်မှာလည်းအကြီးကြီးဖြစ်နေမယ်ထင်တာဒါပေမဲ့အပြင်မှာတွေ့တော့အဲ့လောက်မကြီးဘူးပဲဆိုပြီးတော့ပြောကြတယ်အဲ့တော့ကျမဗာမြင်ရလဲဆိုတော့လူတွေကျမတို့ထင်ထားတဲ့ပုံစံနဲ့တစ်ခါတလေမှအပြင်မှာတကယ်ကြုံတွေ့ရတာတဲ့ခါမှာမတူတဲ့အရာတွေရှိဒီလိုပဲအခွင့်အရေးတွေကလည်းကျမတို့ထင်ထားတဲ့ပုံစံနဲ့ကျမတို့စီကိုတစ်ခါတလေမှမလာကျမတို့မထင်ထားတဲ့ပုံစံတွေနဲ့လာတတ်တယ်အာမင်ကျမတို့ကအခွင့်အရေးဆိုလို့ရှိရင်ကျမတို့အလုပ်ထဲမှာ promotion ရတာအခွင့်အရေးလို့ထင်တယ်အဲ့မဲ့တင်တစ်ခါတည်းမှာတင်အလုပ်ပြုတ်သွားတာလေအခွင့်အရေးဖြစ်နေနိုင်တယ်တင်အလုပ်ပြုတ်သွားမှတင်အတွက်ဘုရားသခင်အလိုရှိတဲ့အလုပ်ထဲကိုတင်ပြန်သွားနိုင်မှာဖြစ်တယ်ဒါကြလေကြရင်ကျမတို့အခွင့်အရေးဆိုတာဟာကောင်းမွန်တဲ့ relationship တွေကိုပိုင်ဆိုင်မှဟာအခွင့်အရေးငါရတယ်ဘာငါ့ကိုဘုရားသခင်ကြီးမားတဲ့အခွင့်အရေးပေးတယ်မင်းကငါဘဝရဲ့အခွင့်အရေးပဲဘုရားပေးတဲ့ဆုလက်ပဲဆိုပြီးတော့ပြောတတ်တယ်ဒါပေမဲ့တစ်ခါတလေမှအချို့သော relationship တွေပြတ်တောက်သွားတာကလည်းဘုရားပေးတဲ့အခွင့်အရေးဖြစ်တယ်ဒါမှပဲသင်ကိုပိုကောင်းတဲ့သူတွေနဲ့ဘုရားသခင်ကချိတ်ဆက်ပေးလို့ရမှာအာမင်အဲ့တော့အခွင့်အရေးကကျမတို့မထင်ထားတဲ့ပုံစံနဲ့လာတက်တယ်ဆိုတာကိုမမေ့စေချင်ကျမတို့စံစာထဲမှာကြည့်ကြည့်ရဲ့အခါမှာရောသက်အသက်တာကိုကြည့်မယ်ဆိုရင်ဖရာသခင်ကသူ့ကိုကြီးမားတဲ့အခွင့်အရေးပေးဖို့ရန်အတွက်အကိုတွေကသူ့ကိုရောင်းစားလိုက်ရနော်တကယ်တော့သူအေဂုတုပြည်ကိုရောက်သွားတာကအခွင့်အရေးဖြစ်နေတာဒီနေ့မှအေဂုတုပြည်မှာအုပ်ဆိုးဖို့ရန်အတွက်ဖရာသခင်ပြင်ဆင်ပေးတဲ့အခွင့်အရေးဖြစ်တယ်ဘယ်သူသိနိုင်မလဲ။သင်ခုကြုံနေရတဲ့အရာတွေကဖယားတကယ်ပုံမကြီးမားတဲ့ promotion ကိုသင်ကိုပေးဖို့ရန်အတွက်ပေးကြုံတဲ့အခွင့်အရေးဖြစ်နိုင်တယ်။ရောသက်ကဒါကြောင့်မို့လို့သူ့အကိုတွေနဲ့တနေ့ပြန်တွေ့တဲ့အခါမှာအကိုတွေကိုပြောတယ်မင်းတို့ငါ့ကိုရောင်းစားလိုက်တဲ့အမှုအတွက်မင်းတို့မစိုးရိမ်နဲ့။ဘာကြောင့်မလဲဆိုတော့အဲ့ဒီအမှုကမင်းတို့ပြုတာမဟုတ်ဘူး။ဖယားတကယ်ကငါ့ကိုအကူတူကိုပြုတာပို့တာဖြစ်တယ်။မင်းတို့အားလုံးနဲ့နိုင်တိုင်းနိုင်ငံအသီးသီးကလူတွေကိုကယ်တင်ဖို့ရန်အတွက်ဖယားတကယ်လှုပ်တဲ့အလုပ်ဖြစ်တယ်။အာမင်။တခါတည်းမှာကျမတို့ကအခွင့်အရေးတွေကိုထင်ထားတာအရန်ကောင်းတဲ့ပုံစံနဲ့ပဲလာမယ်။အစဉ်ပြေတဲ့ပုံစံနဲ့ပဲလာမယ်လို့ထင်ထားတာ။ဒါပေမဲ့အခွင့်အရေးတွေကကျမတို့ထင်ထားတဲ့ပုံစံနဲ့မဟုတ်ဘဲနဲ့တခါတည်းမှာရုပ်ဖြတ်ပြီးတော့လာတတ်တယ်။အမေကျမတို့ရဲ့အလုပ်ကဘာလဲဆိုရင်အဲ့ဒီအခွင့်အရေးတွေကိုဖမ်းမိမှန်းပြီးတော့တိဖို့ ਨੇ အဲ့ဒီတိနိုင်ဖို့ကတော့တန်ရှင်သောဝိညာဉ်တော်ပေးတဲ့ဉာဏ်ပညာလိုသွားပြီအာမင်ဘာကြောင့်မို့လဲဆိုတော့ तू ကကြိုက်တဲ့အချိန်မှာကျမတို့မထင်ထားတဲ့ပုံစံနဲ့လာတက်တာဖြစ်တဲ့အတွက်ကြောင့်မို့လို့အမြဲတမ်းတမာတတိရှိပြီးတန်ရှင်သောဝိညာဉ်တော် ਨੇ တွားတဲ့သူတွေကသာလေအဲ့ဒီအခွင့်အရေးတွေကိုဖမ်းမိမှာဖြစ်တယ်အမေအခွင့်အရေးတွေကပုံစံအမျိုးမျိုးနဲ့လာနိုင်တယ်အခြေအနေအမျိုးမျိုးမှာလာနိုင်တယ်ဒီခါလေးမှာကျမတို့ဝမ်းနေတဲ့အချိန်မှာပဲလေခွင့်အရေးတွေကလာတတ်တယ်
ရှင်ယောဟန်ဆိုလို့ရှင်သူ့ကိုပတ်မှုကျုံးမှာဖမ်းထားတဲ့အချိန်မှာတကယ်တော့ပတ်မှုကျုံးမှာသူ့ကိုဖမ်းထားခြင်းလူအနေနဲ့ပြောမယ်ဆိုစိတ်ပိုင်းဆိုင်ရာအယံနာကျင်ရမယ့်အချိန်ဖြစ်မှာပဲထောင်ကြတယ်ကျုံးတစ်ခုမှာဘသူမှမရှိတဲ့နေရာမှာတယောက်တည်းဘလောက်ထိအထီးကျန်မလဲဘလောက်ထိနာကျင်မလဲဒါပေမဲ့အဲ့ဒီနေရာမှာဖရာသခင်ကသူ့ကိုဗျာဒိတ်ကျန်းဆိုရဲနဲ့နဲ့တဲ့ဖရာရဲ့ဖွင့်ပြချက်ပေးဖို့ရန်အတွက်ဖြစ်လာဝါးဟာလေလုယာတကယ်လေးမှကျမတို့မသိနိုင်ဘူးအချို့သောနေရာတွေကဖရာသခင်ကျမတို့သွားတာတာ၍ကြီးမားတဲ့အခွင့်အရေးတွေကိုပေးခြင်းလို့ဖြစ်တယ်လူတွေနဲ့တိုက်ဆိုလေးတဲ့ဖြစ်သွားတာလူချို့တွေတင်းတဲ့အဆက်အသွယ်မရတော့တာတခါတည်းမှာဖရာသခင်ကတင်းကိုတီးတန့်သူများတွေထဲကနေခွဲထုတ်ပြီးတော့ဖယ်ထားတာကျမအသက်တာထဲမှာကျမအမှုတော်စဆောင်တဲ့အချိန်မှာကျမအရင်တော့ကတငယ်ချင်းနေကျမနဲ့အဆက်အသွယ်မရှိတော့သူတို့တွေပြောတဲ့စကားတွေကလည်းကျမစိတ်ဝင်စားတဲ့အရာတွေမဟုတ်တော့ကျမဖရားကနေပတ်သက်ပြီးတက်ကြွတဲ့တောက်လောင်တဲ့ဖရားနဲ့ပတ်သက်ပြီးပိုလုံးချင်တယ်အဲ့ဒါတွေကိုသူတို့စိတ်မဝင်စားအောင်အဲ့ဒီတော့ကြောင့်ကျမတို့ကြားထဲမှာအဆက်အသွယ်တွေပြတ်တောက်သွားတယ်ဒါပေမဲ့မိတ်ဆွေသိလားအဲ့လိုအဆက်အသွယ်ပြတ်တောက်ခြင်းကကျမဖရားကနေပုံမူရင်းနှီးဖို့ရန်အတွက်ဖြစ်လာကျမဖရားကဘသူလဲဆိုတာပိုသိဖို့ဖြစ်လာကျမရဲ့အချစ်ခင်ဆုံးမိတ်ဆွေကတန်ရှင်သောဝိညာဉ်တော်ဖြစ်ဖို့ရန်အတွက်ဖြစ်လာတန်ရှင်သောဝိညာဉ်တော်အကြောင်းကိုကျမပိုသိဖို့ဖြစ်လာကျမရဲ့အချင်းလေးအားလုံးကိုဝိညာဉ်တော်ပြောပြဖို့ဖြစ်လာဝိညာဉ်တော်ကိုကျမပုံပြီးအချိန်ပေးနိုင်လာဝိညာဉ်တော်ကိုပို့ပြီးတော့ကျမအာယုံဆိုင်ဖို့ဖြစ်လာတင်းသက်တာမှာပိုကောင်းတဲ့အခွင့်အရေးတွေကကျမတို့မထင်ထားတဲ့အခြေအနေတွေပုံစံတွေနဲ့လာတတ်တယ်အာမင်ကျမတို့ကအခြေအနေတိုင်းမှာအခွင့်အရေးတွေဖျားပေးလာတဲ့အခွင့်အရေးတွေကိုဖမ်းမိတဲ့သူတွေဖြစ်ပါစေအာမင်အဲ့တော့အေးသထားစီကိုဒီနော်အခွင့်အရေးတစ်ခုကရောက်လာတယ်ဒါပေမဲ့ तू ကတော့မသိထားဘူးဒီရှုပ်ထွေးမှုကြီးကသူ့အတွက်ကောင်းကြီးဖြစ်ဖို့ရန်တော့ဖြစ်လာမယ်လို့မထင်ထားဒါပေမဲ့မိတ်ဆွေကျမပြောချင်တယ်ကျမတို့ရဲ့အတ္တမှာယုံကြည်သူဖျားသားသမီးတွေဟာဘလောက်ပဲလောကကြီးကအခြေအနေစိုးနေပါစေရှုပ်ထွေးမှုတွေဘလို့ပဲရှိနေပါစေအဲ့ဒီထဲမှာကျမတို့တို့ဖရားကအခွင့်အရေးတွေပြင်ဆင်ပေးအောင်မှာဖြစ်တယ်ပြောပါဦးကျမနဲ့တူဝင်ခံပါဦးဖရားငါ့အတွက်အခွင့်အရေးတွေပြင်ဆင်ပေးအောင်မယ်အာမင်ဟာလေလုယာအခုเนาะကျမတို့လော့ကဒေါင်းတွေဖြစ်တယ်ပြီးခဲ့တဲ့နှစ်เนาะလွန်ခဲ့တဲ့နှစ်နှစ်မှာเนาะ2020 21မှာလော့ကဒေါင်းတွေဖြစ်တယ်လူတွေအတွက်တော့ဒါကဆုံးရှုံးမှုကြီးဖြစ်တယ်လောကအတွက်ကတော့အများကြီးဆုံးရှုံးမှုတွေရှိတယ်ဒါပေမဲ့ဖရားအတန်ကိုနားထောင်နေသူတွေကတော့အဲ့ဒီဆုံးရှုံးမှုတွေမှာသူတို့ကအခွင့်အရေးတစ်တည်းအောင်မှရလိုက်သေးတယ်အာမင်ဥမာကျမတို့အသင်းတော်ဆိုလို့ရှိရင်ဒီလော့ကဒေါင်းတွေဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့เนาะ online ministry တွေပို့ပြီးတော့လှုပ်ဆောင်ဖို့ရန်အတွက်ဖြစ်လာတယ် Zoom တွေကနေတရားဟောဖို့ home stay တွေကို Zoom တွေကနေလှုပ်ဖို့ရန်အတွက်ဖြစ်လာတကယ်တော့ပြောရမယ်ဆိုအဲ့ lockdown မတိုင်ခင်ထိအဲ့ဒီ idea လုံးဝကိုမရZoom နဲ့မှုเนาะကျမတို့သာသနာပြုလို့ရတယ်ဆိုတော့တိကိုမတိခဲ့ကျမတို့ home stay တွေကိုเนาะဒီလို online ကနေလုပ်လို့ရတယ်ဆိုတာလုံးဝကိုကျမတို့မတိခဲ့ဘူးဖြစ်တယ်ဒါပေမဲ့လေဒီ lockdown ထဲမှာကျမတို့ကစိတ်တမကြတော့ဖျားသားသမီးတွေအတွက်အချိန်တိုင်းမှာဖျားပြင်ဆင်ပေးတဲ့အခွင့်အရေးရှိတယ်ဆိုတာကျမတို့ယုံကြည်အဲ့မှာကျမတို့အခွင့်အရေးတစ်ခုကိုမြင်သွားတယ် online သာသနာတွေကျမတို့လုပ်လို့ရပါလားဆိုတာကျမတို့သဘောပေါက်သွားတဲ့အခါအဲ့ဒီအခွင့်အရေးကိုအမိအယဖန်းဆိုပြီးအသုံးပြုတဲ့အခါမှာဒီနှစ်နှစ်တာအတွင်းမှာကျမတို့ ministry ထဲမှာဖျားသခင်ကတိုးပွားမှုတွေအသင်းသားတိုးပွားမှုတွေလွှမ်းမိုးမှုတိုးပွားမှုတွေဟာနှစ်ဆမကဖြစ်လာ International Home Stay တွေဖြစ်လာတယ်အဲ့ဒီထဲကနေတော့မှနိုင်ငံတကာအချို့တွေမှာအသင်းတော်တွေတောင်ပေါ်ပေါက်လာခဲ့တာဖြစ်တယ်အခုချိန်မှာဆိုကနေဒါမှာเนาะကျမတို့အသင်းတော်နဲ့ချိတ်ဆက်ပြီးတော့လှုပ်ဆောင်တဲ့ ministry တွေပေါ်လာတယ်เนาะပြီးတော့အခြားနိုင်ငံမှာရှိတဲ့အသင်းတော်တွေများစွာလည်းပဲကျမတို့ရဲ့ online ministry တွေအပြင်ကောင်းကြီးရလာတယ် cell group တွေ international မှာပေါ်လာတယ်เนาะထိုင်းတို့စင်ကာပူတို့တရုတ်ပြည်တို့စတဲ့နေရာတွေမှာလည်းကျမတို့ online cell group တွေအများကြီးပေါ်လာတယ်။ယုံကြည်သူတွေအများကြီးနဲ့ထိတွေ့ခွင့်ရပြီးဘုရားနိုင်ငံတော်ကိုတည်ဆောက်ခွင့်ရတယ်။ hallelujah အဲ့ဒါဘာလဲ။စိုးရွားတဲ့အခြေအနေတွေမှာအခွင့်အရေးဘုရားလူတွေအတွက်ပြင်ဆင်ပေးခြင်းဖြစ်တယ်။အာမင်။ဘယ်လောက်ပဲအခြေအနေရဲ့စိုးရွားပါစေဘုရားတင့်အတွက်ပြင်ဆင်ပေးတဲ့အခွင့်အရေးရှိသေးတယ်ဆိုတာမမေ့စေချင်ဘူးဖြစ်တယ်။ hallelujah အခွင့်အရေးဆိုတာက time sensitive ဖြစ်တယ်အခွင့်အရေးဆိုတာကအချိန်နဲ့သူကအတူတူလာတာဖြစ်တယ်အဲဒါမို့အချို့သောအရာတွေကကျမတို့အခွင့်အရေးကလက်ဦးမှုရယူတတ်ဖို့အရင်ပဲလိုအပ်တယ်အခွင့်အရေးတွေကအချိန်အချို့အတွင်းမှာဘယ်အလုပ်လုပ်လို့ရတယ်ဒီအခွင့်အရေးကမနှက်ဖြန်နေမှာတော့တင့်အတွက်အခွင့်အရေးဖြစ်ချင်မှာဖြစ်တော့မယ်သူများယူသွားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်မနှက်ဖြန်နေမှာဒီအခွင့်အရေးကတကားပိတ်သွားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါပေမဲ့အခွင့်အရေးက time sensitive ဖြစ်တယ်။အဲဒါမို့ကျမတို့ကအခွင့်အရေးဖျားပေးလာပြီးဆိုရင်ချက်ချင်းလုပ်တတ်ဖို့လိုအပ်တယ်။
အချို့သောလူတွေရဲ့ဘဝတက်တာမှာဘာဖြစ်လို့ကောင်းကြီးခံစားတဲ့လောက်မခံစားရလဲ။ဘာကြောင့်မလို့တို့အသက်တာမှာတိုးပွားတဲ့လောက်မတိုးပွားလဲ။တို့အသက်တာထိရောက်တဲ့လောက်မထိရောက်တာလဲ။ဆိုလို့ရှိရင်တို့ကအချိန်ဆွဲတတ်တဲ့အလေးအကျင့်တို့အသက်တာမှာရှိလို့ဖြစ်တယ်။ဒီနေ့မှာကျွန်မအားပေးခြင်းနဲ့တင့်ကိုဖရားသခင်အခွင့်အရေးပေးလာရင်အဘယ်တော့မှအချိန်မဆွဲပါနဲ့။မနေ့ဖြစ်နေရှိပါသေးတယ်နောက်နှစ်ကြာရင်လုံးမှာပေါ့နောက်လဲပဲဒီအရာတွေကပြေးသွားပါမှာမဟုတ်တာလို့မထင်ပါနဲ့အခွင့်ရေးက time sensitive ဖြစ်တယ်အချိန်နဲ့အတူတူလာတယ်အချိန်ဆွဲခြင်းနှေးကွေးခြင်းကျမတို့ဘဝတက်တာမှာဖျက်လုတ်စီခြင်းတဲ့အရာတွေကိုကျမတို့မြန်မြန်မလုတ်ဖဲနဲ့တခါတည်းရမှာနောက်ကျသွားတဲ့အခြေအနေတွေဖြစ်သွားစေတတ်တယ်ဖျက်ကောင်းကြီးပြေးလို့ရှင်ဘယ်နည်းအောင်မြန်မြန်လုတ်ခြင်းလဲကျမမေးမယ်ဆိုအားလုံးကကျွန်တော်မြန်မြန်လိုချင်တယ်လို့ပြောကြမှာပဲ။ဘုရားကောင်းကြီးပြတော့မနေ့ကမြန်မြန်လိုချင်တယ်။ဘုရားဘေးသိတာမြန်မြန်ဘယ်နှယောက်လိုချင်လဲ။အားလုံးကမြန်မြန်လိုချင်တဲ့သူတွေကြီးပဲ။အသက်ကြီးမှပဲကျွန်တော်ကိုကောင်းကြီးပေးပါလို့ဘယ်သူမှမပြောပါဘူး။အသက်ကြီးမှပဲဘုရားကျွန်တော်ကိုဘေးသိပါလို့ဘယ်နှယောက်မပြောပါဘူး။ဒါပေမဲ့လေကျွန်မတို့ဘုရားနဲ့ပတ်သက်တာတွေကိုကြတော့ဖြည်းဖြည်းပဲပါလို့လုပ်ကြရတယ်။နောက်မှလုပ်မယ်လို့ဘာလို့အချိန်ဆွဲကြရလဲ။အချိန်နေရှိပါသေးတယ်ဆိုတဲ့စိတ်နဲ့ဘာကြောင့်မလို့အချိန်ဆွဲပြီးဒီနေ့မှလုံးလို့ရတဲ့အရာတွေဘာကြောင့်မလို့မနှက်ဖြံမှကျမတို့လုပ်ကြရတာလဲအချို့တွေကအချိန်ဆွဲတယ်အချိန်ဆွဲတယ်လို့ပြောတဲ့အခါမှာဒီနေ့မှမလုပ်တာမဟုတ်လုပ်တယ်ဒါပေမဲ့ပိုလုပ်လို့ရရတဲ့ဒါနဲ့မလုပ်တာအနည်းငယ်ပဲလုပ်တယ်အများကြီးတစ်ရက်ထည့်လုပ်လို့ရရတဲ့ဒါနဲ့နည်းနည်းလေးပဲလုပ်ပြီးတော့အခြားအချိန်တွေကိုဖြုံးပစ်လိုက်တယ်အချို့သောအခွင့်အရေးတွေကအဲ့ဒီအချိန်မှလုပ်ဖို့ရန်အတွက်လိုနေတယ်အချို့သောအရာတွေကလုပ်ဖို့အချိန်အများကြီးမရဖះအခွင့်ရေးပေးတော့မယ်လုတ်ခွင့်ရတယ်ဆိုတာမမေ့စေချင်အမေဖះတကယ်တဲ့ကိုအချို့အရာတွေကိုဒီအချိန်အတွင်းမှာအခွင့်ရေးပေးတယ်ပေးဖို့ရန်အတွက်အခွင့်ရေးပေးတယ်ဆိုရင်ဒီအချိန်အတွင်းမှာပဲပေးလိုက်ပါကျွန်မဘောတတာမှာဖះတကယ်တောင်းတဲ့အခါမှာကျွန်မပေးခဲ့လို့အခုချိန်မှာကျေးဇူးတော်ချီးမွမ်းရတဲ့အရာတွေအများကြီးရှိတယ်ကျွန်မလူငယ်ဘဝမှာဖះတကယ်ကျွန်မအချို့တော့အသင်းတော်တွေအသင်းတော်ဆောက်လုပ်ရေးမှာပါဝင်ဖို့ရန်အတွက်နှိုးဆော်ဖះနှိုးဆော်တဲ့အခါမှာအဲ့ဒါပေးဖို့အခွင့်အရေးဖြစ်တယ်။ကျမအဲ့တုန်းကပတ်စံလည်းမရှိပါ။လူငယ်လေးဖြစ်တယ်၊စံစာကြောင်းလေးတက်နေတဲ့အတွက်ကျမမှစံစာကြောင်းတက်တဲ့ဘတ်စကားခါတော့အနိုင်နိုင်ဖြစ်တယ်။အချိန်ပြည့်စံစာကြောင်းတက်တယ်မနက်စွင်သွားညနေပြန်လာရတယ်။အဲ့ဒီအတွက်အသွားအပြန်လုပ်တဲ့ကားခါတော့မှမရှိ။ဒါပေမဲ့ဖခင်ကအဲ့ဒီအသင်းတော်ရဲ့ကျမစံစာကြောင်းတက်တဲ့အသင်းတော်ရဲ့အသင်းတော်ဆောက်အောင်ဆောက်လို့ရင်းမှာပါဝင်မှုဝိညာဉ်တော်နှိုးဆော်လာတဲ့ခါမှာကျမဘာလို့ဖို့ဆုံးဖြတ်လဲဆိုတော့ကျမရဲ့ကျန်းစာကြောင်းကမနက်နဲ့ညဖြစ်တဲ့အတွက်နေ့လယ်မှာ break time ရှိရဲ့အဲ့ဒီ break time မှာကျမ hot dog သွားရောင်းတယ် hot dog ရောင်းပြီးတော့ part time သွားပြီးတော့အလုပ်လုပ်တယ် part time အလုပ်လုပ်တဲ့ဝင်ငွေအလုံးကိုကျမအဲ့ဒီအသင်းတော်ရေးစောက်လို့ရေးထဲမှာပြန်ပြီးတော့ပါဝင်ခဲ့ ringgit 1500လေးပါပဲအရန်တော့မများပါဘူးဒီခေတ်နဲ့ကြည့်မယ်ဆိုရင်6သိန်း9သိန်း5သိန်း6သိန်း9သိန်းပဲရှိပါဒါပေမဲ့လေမေဆွေတိလာအဲ့ဒီတုံးကဖျားတောင်းလို့ကျမပေးလိုက်ရတာဖြစ်တယ်။ဖျားတောင်းတဲ့အချိန်မှာကျမပေးအခုချိန်မှာဖျားကအဲ့ဒီအသင်းတော်အတွက်အဲ့လိုပေးပါလို့ကျမမနှိုးစော်တော့ဖျားတောင်းလို့မင်းကျမတို့ပေးခွင့်ရအစမို့အချို့အချိန်တွေမှာဖျားခင်ကဒီ ministry မှာပါဝင်မှာတင်းကိုအလှငွေမျိုးစေ့ကျဲပါဒီအမှုတော်ဆောင်ကိုမျိုးစေ့ကျဲပါဖျားခင်ပြောလာရင်အချိန်မစွဲပါနဲ့ချက်ချင်းလုပ်ပါနောက်တစ်ခါတင်သူနဲ့တွေ့ပြချင်မှတွေ့ဖြစ်တော့မှာနောက်တစ်ခါလဲသူတို့ရဲ့အတင်းတော်မှာလိုအပ်ချက်တွေရှိချင်မှရှိတော့မှာကျမတို့တော့မျိုးစေ့ကျေးလိုက်တဲ့တင်းတော်အခုဆိုရင်တော့တကယ့်ကိုအဆောက်အဦအခိုင်အမာနဲ့အပြည့်အဝ facility အပြည့်အစုံနဲ့ရှိနေပြီအခုမှကျမသွားပေးမယ်ဆိုလဲသူတို့မလိုတော့ဘူးဖြစ်တယ်အဲ့ဒီတုံးကကျမရဲ့ပါဝင်ခြင်းကအခုချိန်မှာကျမဂျေဇုတို့ချီးမွမ်းစရာဖြစ်တယ်ဩဒီအဆောက်အုံနဲ့မှာစောက်လုံရေးမှာငါအနေငယ်ပါဝင်ခွင့်ရခဲ့တယ်ပြီးတော့လည်းမိတ်ဆွေတိလားကျမအခုချိန်မှာပြန်ပြီးတော့အသင်းတော်နဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်တဲ့အခါမှာငွေကြေးမှာအများအားမှာဖခင်ကျမကိုဘာလို့ထောက်ပံ့ပေးလဲဆိုတော့ကျမမျိုးစေ့ကျေးခဲ့လို့ဖြစ်တယ်။မှန်ကန်တဲ့နေရာမှာဖခင်နှိုးဆော်တော့ဖခင်တောင်းဆိုတော့အခွင့်အရေးရှိတော့မှမျိုးစေ့ကျေးခဲ့လို့။ဒီမှာတစ်ခါတည်းမှာကျမတို့ပေးကမ်းခြင်းမှာတော့မှဖခင်ပေးတဲ့အခွင့်အရေးဆိုတာကိုသိပြီးတော့ပေးဖို့ရန်အတွက်လိုတယ်။ဖခင်အတွက်ဆက်ကတ်တာလေဒီတိုင်းပဲဖခင်တခင်ကတင့်ကိုဒီကဏ္ဍမှာအခုချိန်မှာဆက်ကတ်ဖို့နှိုးဆော်ဖြစ်မယ်အာရှာမှာဖြစ်ရင်ဖြစ်မယ် AV မှာဖြစ်ရင်ဖြစ်မယ်ဓမ္မမဟုတ်ဆရာကြီးအထုတ်တယ်ပေးတာလားဓမ္မမဟုတ်လို့ရှိရင်ခုံစီတာလားဓမ္မဟုတ်ဧဝံဂေလိဟောတာမှာလား Women Ministry မှာလား Sunday School မှာလားလူငယ်ကဏ္ဍမှာလားဘေးကဏ္ဍပဲဖြစ်ဖြစ်အာမင်ဖခင်တင့်ကိုနှိုးဆော်လာတဲ့ကဏ္ဍမှာဆက်ကတ်ပါ
အဲ့ဒါအခွင့်အရေးဖြစ်တယ်ဟာလေလုယာအဲ့ဒီကဏ္ဍမှာသင်အခုချိန်မှာဆက်ကပ်လို့ရသင်တိတက်ပိုပြီးနည်းနည်းအသက်ကြီးသွားမယ်ဆိုရင်အိမ်ောင်တွေဘာတွေကြသွားရင်အဲ့ဒီကဏ္ဍတွေမှာသင်အချိန်ပေးနိုင်ခြင်းမပေးနိုင်တော့မှာအဲ့ဒီကဏ္ဍတွေမှာသင်ဆက်ကပ်နေတော့မှာဘုရားခင်ကဘလို့လမ်းနေဖွင့်ပေးလာမလဲဘယ်သူမှမသိနိုင်ဘူးဘလို့မျိုးဘုရားခင်သင်ကိုဆွဲခေါ်သွားမလဲဘယ်သူမှမသိနိုင်ဘူးသင်ကိုယ်တိုင်ဆက်ကပ်ကြည့်မှာပဲသိမှာသင်ကိုယ်တိုင်ပါဝင်ကြည့်မှာပဲဘုရားခင်သင်ကိုဘလို့ဆွဲခေါ်သွားမလဲဘလို့ခွင့်ရည်တွေထပ်မံပြီးတော့ပေးမလဲဆိုတာသိရမှာဖြစ်တယ်အဲ့ကျွန်တော်ရဲ့ပြဿနာကအခွင့်ရေးဟာ time နဲ့အတူတူလာတယ် time sensitive ဖြစ်တယ်ဆိုတာကိုမသိပဲနဲ့အခွင့်ရေးတွေအများနဲ့ရှိနေမှာပါလို့အိမ်မက်မက်ပြီးတော့ကျမတို့အချိန်မီအခွင့်ရေးတွေကိုလက်ရမယူလိုက်တဲ့အတွက်ကြောင့်မလို့ဆုံးရှုံးသွားရတာဖြစ်တယ်။အာမင်။အဲဒီမှာယေရှုကသူမြေကြီးမှာအမှုတော်ဆောင်တဲ့အချိန်မှာသူတပည့်တော်ခေါ်တဲ့အခါမှာတပည့်တော်တွေအချို့တွေကပြောတယ်။ကိုရောကျွန်တော်အိမ်ပြန်ပြီးတော့နော်မိဘကိုတကြိုပြစီကိုရောကျွန်တော်အိမ်ပြန်ပြီးတော့နှုတ်ဆက်ပြရစီယေရှုကအဲ့ဒီလူတွေကိုပြောတယ်။အခုချက်ချင်းကားနောက်ကိုလိုက်ပါဖယားသခင်ယေရှုကဒီမှာလူမှုရေးခေါင်းပါတဲ့အရာကိုဖော်ပြနေတာမဟုတ်ဘူးယေရှုကသူ့နောက်လိုက်တဲ့လူတွေကိုတည်စေချင်တာအခွင့်အရေးဆိုတာအချိန်အများကြီးအကြာကြီးမရဘူးဒီအခွင့်အရေးကချက်ချင်းလုပ်ရမယ့်အရာမျိုးဖြစ်တယ်ဖယားအတွက်ဆက်ကပ်တယ်ဆိုတာချက်ချင်းလုပ်ရမယ့်အရာမျိုးဟာလေလုယာအာမင်ချက်ချင်းတုံ့ပြန်ပါဖယားနဲ့ပတ်သက်တဲ့အရာတွေအခွင့်အရေးတွေဖယားသခင်ပေးလာလို့ရှင့်ချက်ချင်းလုပ်တတ်တဲ့အကျင့်ရှိပါအာမင်ဂရိဒနာကျမ်းခန်းကြီး3အငယ်1မှာပြောထားတယ်ခတ်သိမ်းသောအမှုအရာတို့သည်မိမိတို့အချိန်ရှိမိုးကောင်းငင်အောက်၌ကြံစီသည်မြသောအသီးသီးတို့ကိုပြုရသောအချိန်ရှိသူ့အချိန်နဲ့သူအရာရာဟာပြုရတာဖြစ်တယ်အရာရာကိုအချိန်တိုင်းမှာလုပ်ဖို့မသင့်တော်သူ့အချိန်နဲ့သူပဲလုပ်ရတယ်အာမင်ယောဟန်ခန်းကြီး4အငယ်35မှာလည်းယေရှုကပြောတယ်သင်တို့ကလေးလလွန်မှရိတ်သိမ်းချိန်လို့ပြောတယ်ဒါပေမဲ့ငါအခုပြောတယ်အခုပင်ရိတ်သိမ်းချိန်တက်ပြီယေရှုအတွက်ကအခုပဲအခွင့်ရေးဆိုတာအခုအတွက်ဖြစ်တယ်အေဝံဂေလိဟောရဲဆိုတာကအခုအတွက်ဖြစ်တယ်ဖခင်အစီကိုခံနေဆိုတာမနှက်ပြန်မှမဟုတ်ဘူးနောက်နှစ်မှမဟုတ်ဘူးဖခင်အတွက်လုပ်မယ်ဆိုတာနောက်နှစ်မှမဟုတ်ငါကြီးကြီးမားမားတွေလုပ်မယ်ဆိုတာနောက်နှစ်မှမဟုတ်ဘူးအခုပဲအာမင်အခွင့်ရေးဆိုတာကအခုအတွက်ဖြစ်တယ်အခုပဲမှုတော်ဆောင်မယ့်ကာလဖြစ်တယ်အခုပဲစူးစမ်းမယ့်ကာလဖြစ်တယ်အခုပဲခွန်အားရှိသမျှနဲ့ပေးဆက်ရမယ့်ကာလဖြစ်တယ်Hallelujah. အဲ့တော့အခွင့်အရေးတွေကတော့ကျမတို့မထင်ထားတဲ့ပုံစံနဲ့လာတတ်တယ်အခွင့်အရေးတွေကအချိန်နဲ့အတူတူလာတတ်တယ်အခွင့်အရေးတွေကိုလူအခွင့်အရေးတွေကိုသင်ဟာအပိုင်းနိုင်အသုံးပြုတဲ့သူဖြစ်ချင်တယ်ဆိုရင်ချက်ချင်းအခွင့်အရေးတွေကိုရယူတတ်တဲ့သူဖြစ်ဖို့လိုတယ်အခွင့်အရေးကိုမြင်တတ်ဖို့ရန်အတွက်လိုတယ်တခါတည်းမှာကျမတို့တတ်တာမှာအခွင့်အရေးတွေမမြင်တတ်တဲ့အချိန်ရှိအဲ့ခါမှာကျမတို့အခွင့်အရေးကိုမြင်တတ်တဲ့သူတွေနဲ့ကျမတို့ကသွာလာတက်ဖို့လို့အေးသတာကကလေးတယောက်ဖြစ်တယ်ဒါကြောင့်မလို့ तू ကသူ့အခွင့်အရေးကို तू မြင်တတ် तू तू ဘယင်မတယောက်ဖြစ်လို့ရတယ်ဆိုတော့ तू မသိဒါပေမဲ့ तू ဦးလေးရတော့သိတယ် तू ဦးလေးမော်ဒယ်ကဲကဒါကြောင့်မလို့အေးသတာကိုခေါ်ပြီးတော့နန်းတော်ထဲမှာသွားပြီးတော့အံ့နှံတယ်ဘာကြောင့်မလို့လဲဆိုတော့ तू သိတယ်ဒါဟာဣသရေလလူတွေအတွက်တနေ့မှာဖျားသခင်အလုံးလုံးဖို့ရန်အတွက်အခွင့်အရေးဖြစ်လာမယ်ကျမတို့ဘဝမှာမော်ဒယ်လိုလူမျိုးတွေကျမတို့ဘဝမှာရှိဖို့ရန်အတွက်လိုအပ်တယ်။ hallelujah ကျမတို့ခွင့်ရေးတွေကိုမမြင်တတ်တဲ့အချိန်မှာအခွင့်ရေးတွေကိုမြင်တတ်တဲ့ကိုယ်ထက်ပိုပြီးဝိညာဉ်ရေးမှာယဉ်ကျက်တဲ့ဝိညာဉ်ကောင်းဆောင်တွေဝိညာဉ်မိဘတွေရှိခြင်းကျမတို့ရဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။သူတို့တွေရဲ့အနာဂတ်နဲ့ပတ်သက်ပြီးစူးရှာစွာမြင်နိုင်တဲ့ prophetic eyes တွေ eagles eyes တွေကျမတို့ဘဝမှာရှိဖို့ရန်အတွက်လိုအပ်တယ်။ဒါကြလေမှာကျမတို့နားမလဲဒါမဲ့တို့ကအခွင့်အရေးတွေကိုမြင်တယ်အခွင့်အရေးတွေကိုသဘောပေါက်ပြီးချက်ချင်းတင့်ကိုအရာယူခိုင်းတဲ့အချိန်တွေရှိအာမင်အဲ့တော့ကျမတို့ဘာလုပ်နေလဲဆိုတာထက်ကျမတို့ဘယ်သူနဲ့ပေါင်းလဲဆိုတာတခါတည်းမှာပို့ပြီးအရေးကြီးတယ်ဒါကြလေမှာကျမတို့လုပ်တာတွေတော့အရန်ကောင်းတယ်ဒါမဲ့ကျမတို့လုပ်နေတဲ့နေရာမှားနေတယ်အဲ့ဒါကိုပြပေးမဲ့သူရှိဖို့လိုတယ်ဘယ်သူနဲ့တင်အလုပ်လုပ်လဲအရေးကြီးတယ်တင်သွားနေတဲ့သူတွေက eagles eyes ရှိတဲ့သူတွေဖြစ်ဖို့လိုတယ် prophetic eyes တွေရှိတဲ့သူတွေဖြစ်ဖို့လိုတယ်ဝိညာဉ်ရမှာအခုချိန်မှာဘုရားဘာလုပ်နေလဲဘလို့ခွင့်ရေးတွေပြင်ဆင်ပေးနေလဲဆိုတာမြင်တဲ့သူတွေဖြစ်ဖို့ရန်တော့လိုအပ်တယ်သူတို့ရဲ့စကားတွေကိုနားခံခြင်းအဖြစ်ကျမတို့ဘဝကောင်းကြီးရမှာဖြစ်တယ်သင်ဘဝကောင်းကြီးရမှာဖြစ်တယ် hallelujah amen ဒါကြောင့်သင်ဘာလုပ်နေလဲဆိုတာထက်သင်ဘယ်သူနဲ့ပေါင်းလဲဆိုတာအရေးကြီးသင်ပေါင်းတဲ့သူမှန်ရင်သင်ရမယ့်ကောင်းကြီးမှန်လိမ့်မယ်။သင်အခွင့်အချို့သောအခွင့်အရေးတွေကိုသင်ရရှိနိုင်လိမ့်မယ်။ hallelujah ။အဲ့တော့အေးသတာကငေါဒီနန်းတော်ထဲမှာဘယင်မ
နေရာမှာဝင်အရွေးခံမှုရန်အတွက်သူစပြီးတော့လှုပ်တော့တယ်အဲ့တော့ဧသထာဝတ္ထုအခန်းကြီး2အငယ်7မှာအတော့ကျမတို့ဗာမြင်ရတယ်ဆိုချက်ချင်းပဲသူကဧသထာကဘယင်မတမ်းဖြစ်သွားပါဧသထာအဲ့ဒီနေရာမှာပြင်စင်ရာကာလဆိုရယ်ကာလတခုသူဖြတ်တမ်းရအချို့လူတွေကအခွင့်အရေးတွေရလို့ရှိရချက်ချင်းဖြစ်လာမယ်လို့ထင်ထားတာဒါပေမဲ့မိတ်ဆွေတိလားအခွင့်အရေးတွေကပြင်ဆင်နေတဲ့သူစီကိုပဲလာတယ်အခွင့်အရေးတွေကဘာမှမလုပ်ဖဲနဲ့ဒီတိုင်းနေနေတဲ့သူတွေစီကိုမလာဘူးဖြစ်တယ်အချို့ကနော်အခွင့်အရေးတွေကနော်ငါစီအချိန်မျိုးရောက်လာမှာပါအဲ့ဒီခါကြလို့ရှိရင်ငါလှုပ်လိုက်တာပေါ့ငါအစင်သင့်တယ်လို့မျိုးကြည်ကြက်လှုပ်တာပေါ့လို့ထင်ထားတယ်ဒါပေမဲ့ तू မတိလိုက်တဲ့အရာကအခွင့်အရေးကကန့်ကောက်နေသူတွေစီကိုလာတာမဟုတ်ခွင့်ရေးဆိုတာကပြင်ဆင်နေတဲ့ကြိုးစားအားထုတ်နေတဲ့သူတွေစီကိုပဲလာတာဖြစ်တယ်။အာမင်။ကျမတို့ခရစ်ယာန်တွေမှာကံကောင်းတယ်ဆိုတာမရှိ။ဟာလေလုယာ။ကျမတို့ခရစ်ယာန်တတ်တာမှာဘုရားသခင်ကောင်းကြီးပေးတယ်ဆိုတာပဲရှိ။ဘုရားသခင်အခွင့်ရေးပေးတယ်ဆိုတာပဲရှိ။ဒါပေမဲ့ဘသူတွေကိုပဲဘုရားကအခွင့်ရေးပေးလိမ့်မလဲ။ပြင်ဆင်နေတဲ့သူတွေပဲဘုရားသခင်အခွင့်ရေးပေး။အာမင်။ဘဝမှာစောင့်ရတဲ့အချိန်ဆိုတာအများတန်းရှိ။ဒါကြောင့်မလို့ကျမတို့ဟာကျမတို့လူတယောက်ကအောင်မြင်ဖို့ရန်အတွက်သူ့ကိုစောင့်နေကာလဘုရားကအမြဲတမ်းပို့ပေးတယ်။ဘာဖြစ်လဲဆိုအဲ့ဒီအထဲမှာ तू ဘသူလဲဆိုတာတကယ်ပေါ်လာတယ်။ तू ကပညာရှိတဲ့သူလားပညာမဲ့တဲ့သူလားဆိုတာသူ့ကိုအချိန်တစ်ခုပေးကြည့်လိုက်။အဲ့ဒီအချိန်အတွင်းမှာ तू ဘာလုပ်လဲဆိုတာကိုကြည့်ချင်းအပြည့် तू ကပညာရှိတဲ့လူလားပညာမဲ့တဲ့လူလားဆိုတာသိချပေါက်မြင်နိုင်တယ်။အချိန်ကအမြဲတမ်းမှာကျမတို့ကိုပညာရှိလားပညာမဲ့လားဆိုတာစစ်လို့ရတယ်။ဒီသူတို့သမီးတကြိတ်ဥပမာလိုမျိုးသူတို့အားလုံးဟာအတူတူပဲလို့အစတုန်းကထင်ရတယ်အားလုံးအတူတူမီးရှိကြတယ်ဒါပေမဲ့အချိန်ကြာလာတဲ့နဲ့အမြသူတို့ရဲ့ပြင်ဆင်မှုကွာတယ်ဆိုတာတွေ့ရတဲ့အတွက်ကြောင့်မို့လို့အချိန်ကြာလာတဲ့နဲ့အမြဘသူကပညာရှိလဲဘသူကပညာမဲ့လဲဆိုတာပေါ်လာတယ်အချိန်ကကျမတို့ရဲ့ပညာရှိခြင်းကိုဖော်ပြတယ်အဲဒီမှာကျမတို့ကိုဖျားတဲ့ကအမြဲတမ်းမစောင့်ရတဲ့ကာလတွေကိုထည့်တတ်တယ်အဲဒီစောင့်ရတဲ့အချိန်ကိုလူတိုင်းကြော်ဖြတ်ရတယ်တယ်မဲ့ကြော်ဖြတ်နေရတာမဟုတ်ဘူးကျမလည်းကြော်ဖြတ်ရတယ်အများဆိုတော့လူတွေလည်းကြော်ဖြတ်ဖရာအသုံးပြုခဲ့တဲ့သူတွေကြော်ဖြတ်ရတယ်ဂျန်စာတွေကပုံကိုယ်တွေကြော်ဖြတ်ရတယ်အာဗြဟံကြော်ဖြတ်ရတယ်25နှစ်သားရဖို့ရန်အတွက်စောင့်ရတယ်ဣဇက်ကြော်ဖြတ်ရတယ်ယာကုပ်ကြော်ဖြတ်ရတယ်စောင့်ရတဲ့ကာလတွေဘဝမှာရှိဒါပေမဲ့အဲ့ဒီစောင့်ရတဲ့ကာလတွေထဲမှာသင်ဘာလုပ်လဲဆိုတဲ့အရာကအဲ့ဒီကာလပြီးသွားရင်သင်ဘာဖြစ်လာမလဲဆိုတာပေါ်ပြပြီးအဲ့တော့ကျမတို့အဲ့စောင့်ရတဲ့ကာလမှာအခွင့်အရေးတွေကိုစောင့်ရတဲ့ကာလမှာကျမတို့ဟာပြင်ဆင်နေတဲ့သူတွေဖြစ်ဖို့လိုတယ်အခွင့်အရေးရောက်လာမှစပြီးပြင်ဆင်မယ်ဆိုရင်အရန်နောက်ကျသွားတယ်ကျမတို့အိမ်ကိုလူတယောက်အလဲလာမယ်ဆိုလို့ရှင်အဲ့ဒီလူမလာခင်မှာကျမတို့အိမ်ကိုတန်ရှင်းရေးလုပ်ရတယ်သူမလာခင်မှာသူ့အတွက်ကျွေးမဲ့အစားတောက်တွေချက်ပြုတ်ရတယ်ပြီးရင်ကိုယ့်ကိုယ်ကိုတန်ဆင်ပြီးတော့ပြင်ဆင်ပြီးဝတ်စားပြီးတော့စောင့်နေရမဟုတ်ဘဲနဲ့အဲ့ဒီလူရောက်လာတော့မှတကားဝါကိုရောက်တော့မှစပြီးအင်တန်ရှင်လုပ်မယ်စပြီးတော့ဈေးသွားဝယ်မယ်အဲ့တော့မှစပြီးချက်ပြုတ်မယ်အဲ့တော့မှစပြီးရေမိုးချိုးအလှပြင်မယ်ဆိုရင်တော့နောက်ကျသွားပြီအဲ့ဒီလူကတင်းစောင့်မှာမဟုတ်ပြန်ထွက်သွားမှာဖြစ်တယ်အခွင့်အရေးဆိုတဲ့အရာကလည်းဒီတိုင်းပဲအချို့သူအခွင့်အရေးတွေက time sensitive ဖြစ်တဲ့အတွက်ကြောင့်မို့လို့တင်းချက်ချင်းအစင်သက်မဖြစ်ဘူးဆိုရင်သူကပြန်သွားမှာဖြစ်တယ်အဲ့ဒီအချိန်လေးအနည်းငယ်အတွင်းမှာမတိုင်ခင်မှာခရေကတဲ့ဟာပြင်ဆင်ထားရမယ်အဲ့ဒီအချိန် moment လေးအခွင့်အရေးကဘလောက်ကြာကြာတင်ရမလဲဆိုတော့ကျွန်မမသိဘူးတရက်ပြင်းပြင်းမယ်တလားပြင်းပြင်းမယ်တင်ရမယ်အခွင့်အရေးကအချိန်ဘလောက် time gap ရှိလဲဆိုတော့ကျွန်မမသိမရောက်ခင်မှာဒီဖယားခင်ပေးတဲ့အခွင့်အရေးအချိန်မရောက်ခင်မှာကြိုတင်ပြင်ဆင်တဲ့အလုပ်ကိုကျွန်မတို့လုပ်ထားဖို့ရန်အတွက်လို့တယ်အာမင်ဝါရှိတီဟာအစင်သက်မဖြစ်ဘူး။ तू ပြောတယ်။ကျမထွက်မတွေ့နိုင်ဘူး။ तू အစင်သက်မဖြစ် readiness မရှိတဲ့ तू ကဘယင်းအနာမှာနေလို့မရ။ဖယားသခင်အနာမှာအလုပ်လုပ်ခွင့်ရတဲ့ तू တွေကအမြဲတမ်းမှာ I am ready ဆိုပြီးတော့အစင်သက်ဖြစ်နေတဲ့ तू တွေ။အာမင်။အဲ့တော့ပြောလို့ I am ready စီ on နေတာမဟုတ်။အချို့လူတွေကပါဇက်ကသာ ready ပြောတာ။ဒါပေမဲ့တကယ်ဘဝက ready မဖြစ်သေးတဲ့ तू တွေအများကြီးရှိတယ်။ခုရက်ကနေပြင်ဆင်ရ Hallelujah. ဘုရားသခင်သုံးမယ်ဆိုရင်သုံးလို့ရဖို့ရန်အတွက်အစင်သင်ဖြစ်ဖို့ရန်အတွက်ပြင်ဆင်ရ။ကျမတို့ရဲ့စိတ်နှလုံးတွေ
ascendant people and the pinsia. Jamari a genie pin a ye chinny, ascendant people and the pinsia. Jamaru may sweetie, abounding sasan yedi, ascendant people and the pins and mulu at it. Jamari young genie, ascendant people and the pins and mulu at it. Payani genie drum and mulu, ascendant people and the pins and mulu at it. Ame, paya within soundy the chamber, payaki king, I think would look baby the gate of pins and me soundy bulure. Hallelujah. အဲ့ဒါဟာယုံကြည်ခြင်းဖြစ်တယ်အေးတထာကဘယင်မတယောက်မဖြစ်ခင်ကလေးကနေဘယင်မတယောက်လိုမျိုးသူဟာပြင်ဆင်ပြီးတော့စောင့်ရတယ်သူဘယင်မအဖြစ်ရွေးချယ်မှုမခံခင်မှာဘယင်မတယောက်လိုမျိုးသူဟာသူ့ရဲ့အသက်တာကိုပြင်ဆင်နေရတယ်နေတိုင်းမှာမူရန်စီနဲ့သူ့ကိုယ်သူလိမ်းရတယ်နန္တာအမျိုးမျိုးကိုသူလိမ်းရတယ်ဘယင်မတယောက်ရဲ့ပြုတ်မှုပုံတိုင်းသူဟာအဲ့ဒီအရာတွေကိုတင်ယူနေရတယ်ဘယင်မတယောက်လ
mea. Lambe ludial on alona shilo mea. Lambe a ludial on mutuala lo shalo mea. The re need time bone, pure so bone, sesam bone, lo sha bone, do nalonda, a mumio she. Daddy along to her. Insinuate. Amen. Tomorrow, Twaja ne nea, dinea, solution, there, any nea, ne tane, ya, a cookeregani, dinea, magriani, pinsen, nebulu, other. Dinea, ya, doma, desire, pinsen, mezzo, no jado. Amen. Hallelujah. Yang itu cici mama tombo ya, jadi lojane di aku yang ye leh jadi doa mesui. Aku kerega ni biro jadi apa jenis ni ame. Piah cici mama tombo ni luti awal lo mui ni thaya ame. Piah cici mama tombo ni luti awal lo piosua. Piah cici mama tombo ni luti awal lo mui tua lah lo sya ame. Senza ame, cuci koya ame, nolona si ame, jaza atau ame, sudan ame. Piah ni cingu ame. Amen. Dah mami piah ni jadi udih jenian. ดีเชียร์ปุ๊บไปเรียมาเป็นยังอ่ะมาเป็นเส้นทาร์เร่เบดูโกมาตุ้มยังมาเที่ยววิ่งกูมาไปเป็นเส้นทาร์เร่ดูเรียบไปเป็นยังยังมาเที่ยววิ่งกูอย่างอ่ะคุยอะไรกูอย่างฮาเลลูยาอ่ะคุยยังเรียบดูเรียมาเลยเป็นเส้นนี้เรียดูเรียยาเลยไหมเอาเมียเนี่ยดูเนี่ยช่วงนี้เนี่ยดูเรียกว่าช้ามัวบ้าเลยโอ้แล้วไปพยายามเวรีพยายามจ้าเลยไอ้หมาเอาเมียเนี่ยสุดจะยาเรียดูเนี่ยบาสุมาไม่ยาเรียดูเรียกว่าช้ามัวบ้าเลย
तू हाँ पिन से मूरे में शिके बुसोये अरे कोई ये को तू सोंग सोंग जना तू ये सोंग सोंग जना में हो मकाव लुबांग म्यास वाये सोंग सोंग जन पिला रे में तो खाली मां चोदो कोई ये रे को ते लल्लो लाई रहा ते में सोंग सोंग ना मकाव चादो ते आप जी काम जी जामे दूरे अम्याये कोई ये रे सोंग सोंग ने ना म्यूज़ डे डे सोंग सोंग मूरे पिला रे राजामुरु जमारुआ कोई अ कोई ये को टा मोटा बा टा मोटा बो लो अडे တမိုးထားဖို့ရန်အတွက်အရေးကြီးရလို့ပြောနေရတာဖြစ်တယ်။တင်းအဖြစ်အနာဂတ်မှာဖျားရခင်ဘာတွေလုပ်လို့မလဲ။တင်းမသိနိုင်။တင်းအဖြစ်ဖျားရခင်ဘယ်လိုကြီးမားတဲ့အမှုတွေပြုတ်အောင်မလဲ။တင်းမသိနိုင်။ကျမတက်တာမှာကျမမသိခဲ့။ကျမကိုဖျားရခင်ဒီလိုအသုံးပြုပြီးတော့ကျမအဖြစ်အသင်းတော်တွေဖြစ်လာမယ်။လူငယ်ကျန်းစာကျောင်းတွေဖြစ်လာမယ်။ထောင်ထဲချီတဲ့လူငယ်တွေကျန်းစာကျောင်းတွေဆင်းခွင့်ပေးရမယ်။ထောင်တောင်းနဲ့ချီတဲ့လူတွေကယ်တင်ခြင်းရမယ်။လူတွေများစွာအတွက်ကောင်းချီးမင်္ဂလာဖြစ်လာမယ်။ကျမမသိခဲ့ဘူး။မတိခဲ့ဒါမဲ့ကျမလွန်ခဲ့တဲ့73နှစ်ကဖျားပေးတဲ့အခွင့်အရေးလေးတစ်ခုကိုကျမရယူခဲ့ဘုရားခင်ပြောတဲ့အရာရာတွေကိုတစ္ဆာရှိရှိနဲ့နာခံခြင်းနဲ့ကျမလုပ်ခဲ့အဲ့ဒီဥစ္စာတွေကနောက်ွယ်မှာမြောက်များစွာသောသူတွေအတွက်ကောင်းကြီးမင်္ဂလာဖြစ်ဖို့ရန်အတွက်ဖြစ်လာဟာလေလုယာအာမင်ဘုရားခင်ကကျမတို့ကိုအခွင့်အရေးပေးတာကျမတို့အတွက်ထပ်ပို့တယ်ဘုရားခင်ကအခွင့်အရေးတွေပုံစံမျိုးစုံနဲ့ပေးနေတယ်ဖျားခွင့်ရေးပေးတဲ့အရာကိုကျမတို့ကဖမ်းမိလက်ဆုပ်ရယူဖို့ရန်အတွက်ကလျင်မြန်ဖို့ရန်အတွက်လိုတယ်။နောက်တစ်ခုကတော့ဖျားသခင်ကအခွင့်ရေးပေးလာတဲ့ခါမှာတခါတည်းမှာကျမတို့မသိနိုင်လမ်းမသိလမ်းမသိကျမတို့ဘာနဲ့တူလဲဆိုတနေရာသွားမယ်ဖျားသခင်နေရာကိုပဲပြောတယ်ဒါပေမဲ့လမ်းမှာဘလို့သွားရမလဲတခါလေးမှသင်မသိ GPS လိုမျိုးဟလာဘဲကွေ့ပါညာကွေ့ပါတခါလေးမှဖျားသခင်ပြောချင်မှပြောလိမ့်မယ်အခွင့်အရေးတွေကလာတဲ့အခါမှာကျမတို့ကိုဘုရားသခင်ကတန်ရှင်သောဝိညာဉ်တော်အားကိုးပြီးတော့တွားစေခြင်းလားအချို့သောခွင့်အရေးတွေတင်းစီရောက်လာတယ်ဒါပေမဲ့သင်စဉ်းစားတယ်ကိုတော့ဘလို့လုပ်ရမလဲမသိဘူးစပြီးဆူတောင်းပါစပြီးတော့ဘုရားကိုမေးပါကိုတော့ဘလို့လုပ်ရမလဲတန်ရှင်သောဝိညာဉ်တော်ကိုတင့်ကိုလမ်းပြခိုင်းပါအေးတထာလုပ်တယ်လို့ပဲသူဤတရလလူတွေကယ်နှုတ်ရမယ်ဆိုတော့ तू သိတယ်ဒါပေမဲ့ तू ဘလို့ကယ်နှုတ်ရမလဲ तू မသိ तू ဘလို့လုပ်လို့နိုင်မလဲ तू တယောက်ရဲ့အင်အားနဲ့ तू ဘလို့လုပ်နိုင်မလဲဒီလိုမျိုးတုံးတက်ဖြတ်မှုဘေးကနေကာကွယ်ရအောင်သူ့မှာကိုပိုင်စစ်တပ်လည်းမရှိ။အဲမဖျားခင်ကတန်ရှင်သောဝိညာဉ်တော်ကသူ့ကိုလမ်းပြပေးတယ်။ဟာလေလုယာ။ဒီနေ့တဲ့ချိုးသောသူတွေဖျားပေးတဲ့အခွင့်အရေးတွေလည်းမမတ်တရက်ပြီးကြောက်ရွံ့စွာနဲ့မတ်တရက်နေတယ်။ဖျားခင် yes လုပ်ခဲ့တယ်။ဒါပေမဲ့ဘလို့ဆက်သွားရမလဲမသိဘူးဖြစ်နေတာဖြစ်ကောင်းဖြစ်လိမ့်မယ်။အေးတထားလို့ပဲဖျားခင်စီမှာဆူတောင်းပါ။၃ရက်သူအစာရှောင်ပြီးတော့ဆူတောင်းတယ်။သူပဲဆူတောင်းရုံမကောက်လူတွေကိုလည်းသူ့အတွက်ဆူတောင်းခိုင်းတယ်။ဒီနေ့ကျမတို့ intercessory prayer ကအရင်မဲ့အရေးကြီးတယ်။သူတို့ဘာတော့ကိုစားပြုဆူတောင်းပေးခြင်းအရင်မဲ့အရေးကြီးတယ်။ဘာဖြစ်လို့လဲ?သူ့ရဲ့ breakthrough အသင်း breakthrough ဖြစ်လာလိမ့်မယ်။ဣသရေလလူတွေရဲ့အေးသထအတွက်ဆူတောင်းပေးခြင်းကသူတို့ပြန်လည်ပြီးလွတ်မြောက်ခြင်းခံစားရဖို့ဖြစ်လာ။ Amen. Hallelujah. ဒီခါလေးမှာကျမတို့သူများအတွက်ဆူတောင်းပေးတာအားနည်းတယ်။ကိုရောကျွန်တော်ကိုကောင်းချီးပေးပါ၊ကျွန်တော်ကိုဗိတ်သိက်ပါပဲကျမတို့က။ဒါပေမဲ့သူများအတွက်လည်းကျမတို့ဆူတောင်းပေးတတ်ဖို့ရန်အတွက်လိုအပ်တယ်။ Hallelujah.အမေရသူဆူတောင်းတယ်ဘုရားသခင်တန်ရှင်သောဝိညာဉ်တော်ကသူ့တဆင့်ချင်းစီဘယ်ကွေ့ပါညာကွေ့ပါပြောတယ်လို့ပဲ GPS ကနော်ကျွန်တော်တို့ကိုနော်တက်တဲ့သွားပါမီးပွိုင်မှာရက်ပါဘယ်ကွေ့ပါပြောတယ်လို့ပဲဘုရားသခင်ရဲ့ဝိညာဉ်တော်ဟာကျွန်တော်တို့ကိုလမ်းပြပေးမှဖြစ်တယ်အာမင်အဲ့ဒီလမ်းပြမှုနောက်ကိုကျွန်တော်တို့လိုက်ရင်းနဲ့နောက်ဆုံးဘုရားခင်ရောက်စေခြင်းတဲ့ destiny ပန်းနိုင်ကိုကျွန်တော်တို့ရောက်ရှိသွားလိမ့်မယ် hallelujahအာမင်ဒီကျွန်မဆူတောင်းပေးခြင်းနဲ့ဒီမှာရှိရဲ့ညီကိုမောင်မတွေဖယားခင်ဟာကျွန်တော်တို့ကိုခုကာလမှာယခုလက်ရှိနေရာမှာပဲမရှိစေချင်တော့ဘူး तू အမှုတက်ကိုပြုခြင်းနဲ့အမှုတက်ထဲကိုတင်သွားနိုင်ဖို့ရန်အတွက်အခွင့်ရေးတွေကိုတင်ဟာအသုံးပြုတတ်ဖို့ရန်အတွက်လိုတယ်ဖယားပေးတဲ့အခွင့်ရေးတွေကိုမြင်တတ်ဖို့လိုတယ်အဲ့နယ်ပယ်တွေကိုစပြီးလှမ်းလာဖို့ရန်အတွက်လိုတယ်မြင်နိုင်တော့သူဖြစ်ဖို့ရန်အတွက်ဆူတောင်းရအောင်Hallelujah. ကျမတို့ဘဝထဲမှာအခွင့်အရေးတွေကိုမြင်တော့ Eagle's Eyes ပိုင်ရှင်တွေရှိဖို့ရန်အတွက်ဆူတောင်းရအောင် Prophetic Eyes တွေရှိတဲ့သူတွေကျမတို့ဘဝထဲမှာရှိဖို့ဆူတောင်းရအောင်ဖခင်ခင်ကျမတို့ကိုပြင်ဆင်ပေးထားတယ်အာမင်ဖခင်ပြင်ဆင်ပေးထားတဲ့ဖခင်လူတွေတန်ဖိုးထားဖို့ရန်အတွက်လိုတယ်သူတို့ရဲ့စကားကိုနားထောင်ခြင်းအဖြစ်တင့်တက်တာမှာရလာမယ်ကောင်းကြီးမင်္ဂလာတူမှာမဟုတ်ဘူးဖြစ်တယ်ဟ
Hallelujah. Amen. အခွင့်အရေးတွေကတခါတည်းရမှာတင်မထင်ထားတဲ့ပုံစံနဲ့လာလိမ့်မယ်။ပြည်တနာတွေထဲမှာအခွင့်အရေးတွေကပုန်းခိုနေတယ်။အခွင့်အရေးတွေကပြည်တနာတွေထဲမှာကြီးမားတဲ့အခွင့်အရေးတွေကပုန်းခိုနေတယ်။ဒါတွေကိုသင် recognize ဖြစ်နိုင်ဖို့ရန်အတွက်မြင်နိုင်ဖို့ရန်အတွက်ဖမ်းမိဖို့ရန်အတွက်သတိထားမိဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်သင်ကိုပေါ်ပြပေးဖို့ရန်အတွက်ဆုတောင်းရအောင်။ကျွန်မဆုတောင်းပေးခြင်းနဲ့သင်အပေါ်မှာတန်ရှင်ဒီထက်ပိုပြီးတော့သင်ဘဝတတ်တာမှာဆုံးရှုံးမှုတွေမရှိတော့ဖို့ရန်အတွက်အခွင့်အရေးတွေဆုံးရှုံးခဲ့တဲ့အရာတွေပြန်ပြီးတော့တို့တင်ရရှိလာဖို့အဲ့ဒီပြန်နောက်ထပ်အခွင့်အရေးတွေမဆုံးရှုံးတော့ဖို့ရန်အတွက်ကျမတို့အတူတူကဆူတောင်းရအောင်